တရားတိုင်းအလုံးသိကောင်းပါတယ်မကောင်းနိုင်တာကလူသားကျွန်ုပ်ပဲဓမ္မလုံးဘဝရဲ့အဖြေကဘယ်မှာလဲဘာတရားနဲ့ကြိုးစားခြင်းကြံတော်လေကျွန်ုပ်မပန်းလို့ပြန်ပန်းနွမ်းနေပြီဓမ္မလုံးဘဝရဲ့အဖြေကိုရှာတွေ့ခဲ့ဘာတရားတိုင်းအလုံးသိကောင်းပါတယ်မကောင်းနိုင်တာကလူသားကျွန်ုပ်ပဲဓမ္မလုံးဘဝရဲ့ဖြေကဘယ်မှာလဲဘာတရားနဲ့ကြိုးစားခြင်းကြံတော်လေကျွန်ုပ်မပန်းလို့ပြန်ပန်းနွမ်းနေပြီဓမ္မလုံးဘဝရဲ့ဖြေကိုရှာတွေ့ခဲ့